အခုမြင်တွေ့ရတဲ့ဗီဒီယိုတွေကလို့အင်ဂျီလေးကိုအမြန်ဘယ်လိုမျိုးလဲလိုက်တယ်လဲဆိုတာကိုဒီနေ့ဗီဒီယိုလေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်ရိုက်ကူးတဲ့နေရာမှာတော့နှစ်ခါခွဲပြီးရိုက်ရတာဖြစ်ပါတယ်အရင်ဆုံးအင်ဂျီလေးကိုအပြင်မှာထုတ်ကင်မယ်ကင်ထားပြီးွားရတယ်ပြီးသွားရင်ဒါကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မှာအရှိန်နဲ့ကတ်လိုက်မယ်အရှိန်နဲ့ကတ်လိုက်တဲ့အချိန်မှာဒါအရှိန်ရက်သွားပြီအရှိန်သေးသွားပြီဆိုတာနဲ့အဲ့ဒီအင်ဂျီလေးကိုအမှန်တကယ်ဝစ်ချလိုက်ရမယ်ဝစ်ပြီးသွားရင်ကိုယ့်ရဲ့အင်ဂျီအစလေးကိုပဲအရှိန်လေးကိုလိုမျိုးထုတ်ပြီးတော့မှအဲ့ခုနအရှိန်တိုင်းလေးပြန်ပြီးတော့အင်ဂျီကိုကိုယ့်ရဲ့ခန္ဓာကိုယ်ပေါ်ကိုကတ်လိုက်တယ်ပေါ့နော်အဲ့လိုကတ်လိုက်တဲ့ကတ်နှစ်ကတ်ကိုကျွန်တော်တို့ကအင်ဂျီကိုမဝစ်ခင်ကျွန်တော်တို့ခန္ဓာကိုယ်အရှိန်နဲ့ကတ်လိုက်တဲ့အယုတ်ကခုနအင်ဂျီကိုဝစ်ပြီးတော့မှခန္ဓာကိုယ်အရှိန်နဲ့ပြန်ကတ်တဲ့အယုတ်နှစ်ယုတ်ကိုပေါ့နော်အဲ့ကြားထဲမှာရှိနေတဲ့အယုတ်တွေကိုကျွန်တော်တို့ကဖြတ်ထုတ်လိုက်မယ်ဆိုရင်ကျွန်တော်ခုနဗီဒီယိုမျိုးလေးမြင်ရမှာဖြစ်ပါတယ်เนาะအဲ့လိုလေးဘယ်လိုလုပ်ကြလဲဆိုတာကိုကျွန်တော်တို့ပြီးမြမှာဝင်ပြီးတော့စမ်းသပ်ကြည့်ရအောင်โอเคဒါကတော့ရိုက်ကူးထားတဲ့ဗီဒီယိုစာဆုံးဖြစ်ပါတယ်အဲ့လေးကိုတစ်ချက်ကြည့်ကြည့်လိုက်မယ်နည်းနည်းမြန်လေးကြည့်ပြီးတော့ကြည့်ကြည့်လိုက်မယ်เนาะဒါကြားနေမှာဆိုရတဲ့ကြောင့်မလို့โอเคအဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီဒါကဘယ်လိုရိုက်ကူးရတယ်ဆိုတာတော့သိပြီးသားဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကယူရမယ့်အယုတ်ကဘယ်ကနေစယူမလဲဆိုတော့ဒီလက်ကလေးအောက်ချပြီးတော့တင်ကန်နီးလောက်ကနေစယူမယ်ပေါ့ဒီနားလောက်ကနေစပြီးတော့ယူမယ်အဲ့တော့ဒီအရှိရဟာတွေအကုန်လုံးကိုကျွန်တော်တို့ကမလိုတော့ဘူးပေါ့နော်အဲ့တော့ဖြတ်ထုတ်ပြရမယ်ဖြတ်ထုတ်ပြမယ်ဆိုတော့ဒီဟာလေးကို trim နဲ့ပဲခောက်သိမ်းလိုက်ရင်လည်းရတယ်ပေါ့နော်ပြီးသွားရင်ဒီဟာလေးကိုဆက်ပြီးတော့ဂျားထဲမှာ cut ဖြစ်နေတဲ့ဟာလေးကို repeatedly နဲ့ကတ်လိုက်မယ်ပေါ့နော်အခုပြီးသွားရင်ပြန်ပြီးတော့ space လေးနှိပ်ပြီး play ကြည့်လိုက်မယ်โอเคအဲ့တော့ဒီကတ်လိုက်တဲ့အရှိန်အထိပဲပေါ့နော်ဒီကကျွန်တော်ဘာနဲ့ဆက်ပေးရမလဲဆိုတော့ဒီလက်ကိုအင်ဂျီလေးကိုခန္ဓာကိုယ်နဲ့ဆွဲပြီးကတ်လိုက်တဲ့ဒီအရှိန်နဲ့နောက်တစ်ခါဒီအင်ဂျီကိုဝစ်ပြီးတော့မှဒီလက်ကိုဆွဲလိုက်တဲ့ဒီအရှိန်နှစ်ခုကြားကိုကျွန်တော်တို့ကအခုပြလိုက်တဲ့အရှိန်နှစ်ခုကြားကိုကျွန်တော်တို့ကဆက်ပေးရမှာကြားထဲမှာရှိတဲ့ကျွန်တော်တို့အင်ဂျီဝစ်တာတွေဘာတွေအကုန်လုံးကျွန်တော်ဖြတ်ထုတ်ပြလိုက်မှာဖြစ်ပါတယ်โอเคအဲ့တော့ဒီနားကနေကျွန်တော်တို့ယူမဲ့နားအထိပေါ့နော်လက်အရှိန်လေးကိုကျွန်တော်တို့တစ်ချက်သွားကြည့်ရမယ်ဒီနားလေးကတော့နည်းနည်းစိတ်ရှည်လေးနဲ့တက်ခါပဲမြန်ကြည့်ပေးရမယ်ပေါ့နော်โอเคအဲ့တော့ဒီနားလောက်ထိယူလိုက်မယ်အဲ့နောက်ပိုင်းကတော့မယူတော့ဘူးပေါ့နော်အဲ့တော့ဒီနားထိယူမယ်ဆိုတော့ကျွန်တော်တို့ဒီ razor 2နဲ့ပဲဖြတ် control K နဲ့ပဲဖြတ်เนาะအစင်ပြားနဲ့ဖြတ်ပါကျွန်တော်တို့ control K နဲ့ဖြတ်လိုက်မယ်โอเคပြတ်သွားပြီအဲ့တော့ဒီအရှေ့ပိုင်းလေးကိုတော့ကျွန်တော်တို့ယူမှာဖြစ်ပြီးတော့ဒီအနောက်ပိုင်းကကျွန်တော်ဘယ်ထိမယူလဲဆိုတာလေးကြည့်ကြည့်လိုက်ရအောင်ဒါတွေအကုန်လုံးမယူတော့ဘူးဖြတ်ထုတ်ပြမှာဖြစ်ပါတယ်โอเคဒီနားလောက်ကနေစပြီးကြည့်မယ်โอเคအဲ့နားလေးကိုယူမှာပေါ့နော်ဒါလောက်ကနေယူမလဲဆိုတော့โอเคတစ် frame ချင်းလေးကိုကျွန်တော်သွားကြည့်လိုက်မယ် left right key လေးတွေနှိပ်ပြီးပေါ့တစ် frame ချင်းလေးတွေသွားကြည့်လိုက်မယ်โอเคဒီလောက်ကနေစပြီးလက်အရှိန်လေးနဲ့ယူမယ်ပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ဒီကြားထဲကိုဖြတ်ထုတ်မှာဆိုတော့ကျွန်တော်တို့ control K နဲ့ပဲဖြတ်လိုက်ရအောင်ဖြတ်ပြီးတော့ဒီအလဲမှာကျွန်တော်တို့ကမလိုအပ်တဲ့အပိုင်းတွေပေါ့နော်ဒါတွေကမလိုအပ်တဲ့အပိုင်းတွေကိုကျွန်တော်တို့ကဖြတ်ထုတ်ပလိုက်မယ် delete ပြီးရင် repeat delete နဲ့ကျွန်တော်တို့ကတ်လိုက်မယ်โอเคအဲ့တော့ဒီ join လေးကိုကျွန်တော်တို့တစ်ချက်ကြည့်လိုက်ရအောင်ဒီနားလေးမှာကျွန်တော်တို့ load post shot လေးလုပ်လို့ရပါတယ်အဆင်ပြေဘူးဆိုရင်โอเคအဲ့ဒါမှနည်းနည်းလေးတစ်ချက်လေးငန့်သွားတာကိုတွေ့ရပါလိမ့်မယ်ငန့်သွားတယ်ဆိုတော့ဒါဘာကြောင့်လဲဆိုတော့ဒီအရှိရအယုတ်မှာကခန္ဓာကိုယ်နဲ့အင်ဂျင်နီယာသွားကတ်နေအနောက်မှာကျတော့မကတ်သေးဘူးပုံစံဖြစ်နေတဲ့အတွက်ကြောင့်မလို့အရှိမှရှိရတဲ့အယုတ်ကလေးကိုနည်းနည်းလေးနောက်စာလေးတွေကိုထပ်ပြီးတော့တီးဖို့လိုမယ်ပေါ့နော်ဖြတ်ထုတ်ဖို့လိုမယ်ဆိုတဲ့သဘောပေါ့အဲ့တော့ဖြတ်ထုတ်လိုက်မယ်ပြီးသွားရင်ပြန်ပြီးတော့ကြည့်လိုက်မယ်โอเคဒါဆိုတော့ခုနလိုငန့်နေရမျိုးမရှိတော့ဘူးသူအရှိန်နဲ့တခါတည်း break တဲသွားတဲ့ပုံစံမျိုးလေးဖြစ်သွားပြီပေါ့နော်ဒါဆိုဒီအထိပေါ့နော်လက်မထောင်လိုက်တဲ့အထိဆိုရင်နောက်ကဟာတွေကကျွန်တော်မလိုတော့ဘူးနောက်ကဟာတွေကိုကျွန်တော်ဖြတ်ထုတ်ထားမို့ခောက်သိမ်းပေါ့နော် trinket နဲ့ခောက်သိမ်းလိုက်လဲရတယ်โอเคအဲ့လေးကိုပြန်ပြီးတော့အစအနေပြန် play ကြည့်လိုက်ရအောင်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ကအခုလိုမျိုး trick active ကိုအသုံးပြုပြီးတော့ဒီကတ်နှစ်ကတ်ကို jump ပုံစံမျိုးနဲ့ကျွန်တော်တို့ကခုနအင်ဂျီကိုဝစ်ပြီးသားပုံစံမျိုးလေးမြင်ရမှာဖြစ်ပါတယ်ဒါမသိရင်တော့ပုံမှန်ဒီတိုင်းကျင်တော့ဒါ magical ဆန်တော့မျက်လှည့်ပုံစံမျိုးထင်ရပါမယ်တကယ်ကြတော့ဒါကတော့ trick လုပ်လိုက်တာဖြစ်ပါတယ်
jump cut နဲ့ edit trick လုပ်လိုက်တာဖြစ်ပါတယ် Okay အခုလိုမျိုး Adobe Premiere Pro မှာ edit လုပ်ပြီးတော့ရှင်းပြလိုက်တဲ့အခါကျတော့ခုနလိုအင်ဂျီကိုချွတ်တာပဲဖြစ်စေဝတ်တာပဲဖြစ်စေပေါ့နော်သူကအမြန်ကြားတဲ့က trick လုပ်လိုက်တဲ့အခါကျတော့ဘယ်လိုမျိုးကြည့်ရတာတစ်ဆက်တည်းလို့ထင်သွားရတယ်ပေါ့နော်အဲ့လိုမျိုးဖြစ်အောင်ဘယ်လိုမျိုးလုပ်ရတယ်ဆိုတာလေးကိုတော့အားလုံးနားလည်သဘောပေါက်သွားလိမ့်မယ်လို့ယူဆပါတယ်တကယ်လို့နားမလည်တာရှိလို့ပဲဖြစ်စေမေးမြန်းနေတာရှိလို့ပဲဖြစ်စေနောက်ဒီဗီဒီယိုလေးအောက်က comment မှာရေးပေးခဲ့ဖို့ကိုလည်းပြောပြချင်ပါတယ်ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel ကနေပြီးတော့မှပုံမှန်ကျွန်တော်တို့ filmmaking နဲ့သက်ဆိုင်တဲ့ဒီ tutorial landing လေးတွေနောက်ဘုသူတရပွဲရအကြောင်းအရာလေးတွေနောက်တခြားသောဒီ filmmaking နဲ့ပတ်သက်တဲ့ editing software တွေနောက်ဒီ After Effects လိုမျိုး software တွေ 3D software တွေကိုလည်းပုံမှန်တင်ဆက်ပေးရရှိနေပါတယ်ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးခဲ့ဖို့လည်းဖိတ်ခေါ်ပါတယ် Okay ဒီနေ့ဗီဒီယိုတော့လောက်နေပဲဆုံးသတ်လိုက်ပါမယ်နောက်နေ့လေးကြာမှထပ်မံပြီးဆုံလို့ကြမယ်နော်